အဲ့တော့ကျတော့ကျွန်တော်တို့ကပွင့်လေးပြောကျွန်တော်မျက်နှာကိုလေရေခဲအုပ်ပြီးတော့ပြောရတာစိတ်ညစ်လို့ဘာမှမပြောဘူးပွင့်နေနေပြောနေပြောထိုင်အောင်တောက်နေတာဒီနေ့တနေ့ကိုမျက်နှာနဲ့စိတ်ကိုညစ်တာတော်တော်ညစ်နေနော်အောက်ကစစ်တီတွေဥမာကြီးကာကြောကြီးဦးမင်းအောင်လိုက်အမမသိဘူးဆိုရင်ကျွန်တော်နေပြီးတော့ခေါ်ထားလိုက်ဟိုင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ဒီနေ့12ရက်9လ2024နေ့လည်ပိုင်းသတင်းတွေနဲ့ပေါ့နော်ကျွန်တော်ပြပြချင်တာကတော့ဒီဇော်ဘုံရဲ့ဗီဒီယိုပေါ့နော်ခုနကကျွန်တော်လည်းတင်ခဲ့တယ်ပေါ့နော်ဒီ War Tomorrow တွေတိုင်ရမျိုးတွေကိုရောက်ရှိလာပြီးတော့တချို့တွေကဒီ Last Shot ဘက်ကိုချစ်တက်သွားပြီဆိုတဲ့သတင်းပေါ့နော်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဇော်ဘုံကတော်တော်လေးကိုကြည်ကွေးနေတာတွေ့ရပါတယ်နော်အဲ့တော့ဒီ War Tomorrow လာတဲ့အခါမှာစစ်တပ်ကပေါ့နော်တနက်တစ်ချက်ကမဖောက်ပဲနဲ့ဒီတိုင်ရမျိုးကိုတင်သွားတဲ့ဟာပေါ့နော်တော်တော်လေးကသူအခဲမကျင်ဖြစ်နေတယ်ပေါ့နော်ပြီးတော့ဒီ66ဒီ drone တက်ကိုတက်သိမ်းတဲ့ခါမှာလည်းစစ်သားတယောက်ပေါ့နော်ကြီးနှစ်ပေါက်ပဲပြေးရလို့ပြောတယ်ပေါ့နော်စစ်တပ်ဘက်ကနေအဲ့တော့ကြီးနှစ်ပေါက်ကသူ2မိနစ်ပဲပြေးလို့ရတယ်ဆိုပြီးတော့တော်တော် complete တက်ထားတဲ့ video ဖြစ်ပါတယ်နော်အဲ့တော့ဘလို့ကြီးကွဲလဲဆိုတော့သွားကြည့်ရအောင်နော်အဲ့တော့ဒီတစ်ခါတော့ဇဘုံကတော်တော်ကြီးကိုကြီးကွဲတာဖြစ်ပါတယ်နော်တစ်ခါမှမကြုံဘူးဒီလောက်ထိပေါ့နော်စကားပြောတာအစားလေသံကဘာမှလေသံတော့မထွက်တော့ဘူးနော်โอเคအဲ့ဒီဗီဒီယိုလေးပြင်ဖို့เนาะနောက်ထပ်နောက်ဆုံးမှာတော့ကျွန်တော်တို့ကိုစီရဲ့ဗီဒီယိုကြည့်အောင်ဖြစ်ပါတယ်เนาะအရင်ဆုံးကျွန်တော်တို့ဇော်ဘုံရဲ့ကြည်ကွေးသံစင်လေးတစ်ချက်နောက်ထောင်ကြည့်လာအောင်เนาะ7ရက်9လ2024ပေါ့เนาะတောင်းအောင်အားမရှိဘူးเนาะလည်းဘာတွေဖြစ်နေလဲဆိုတော့ဒီမရှိနိုင်တော့ဘူးမှာ UWSA ပေါ့เนาะမနေ့ကတန်ရန်ပေါ့เนาะတန်ရန်ဘက်ကိုလာတဲ့ကိစ္စတွေပေါ့เนาะအဲ့ဒီစာရီကိုတော်တော်လေးကိုခရဲရိုက်နေရတယ်တွေ့ရတယ်အဲ့တော့ကျွန်တော်နည်းနည်းတော့ပြောမယ်ကျွန်တော်ပြောတာကကျွန်တော်ဒီနိုင်ငံကိုချစ်တယ်တိုင်းပြည်ကိုချစ်တယ်နိုင်ငံကောင်းဆောင်ကိုချစ်တယ်ဒီတက်မတော်ကိုချစ်တယ်ဒါပေမဲ့ထောက်ပြစရာရှိရင်ထောက်ပြရမယ်ပြောစရာရှိရင်ပြောရမှာပဲเนาะတက်နိုင်တော့เนาะကျွန်တော်တို့ဒီ US ဒီ US တောင်ဒီ UWSA ပေါ့เนาะတို့တွေကျွန်တော်တို့တန်ရန်ကိုသူတို့တွေစစ်ကားတွေနဲ့အလံတွေထောင်ပြီးဝင်လာလိုက်တယ်ပေါ့နော်ဝင်လာတဲ့အချိန်မှာကြီးတစ်ချက်မှဖောက်เสียမလို့ပဲနဲ့ရောက်ရှိလာလိုက်တယ်ကဲအဲသူတို့လာတဲ့အောင်သတင်းပေးတာလည်းမရှိဘူးပြောတာလည်းမရှိဘူးဆိုတာလည်းမရှိဘူးအဲမြန်မာတပ်မတော်ကအဲဒီချမ်းမြောက်ကိုစစ်စစ်စင်ကိုတတ်သွားတာတော့ပါသတင်းပေးမယ်လမ်းမှာဖြတ်တိုက်မယ်လုံမယ်ဒါမျိုးတွေရှိရပေါ့နော်အဲ့တော့လက်ရှိနတ်ဆက်ကအစိုးရကြီးရဲ့ပေါ့နော်နာဆာကအစိုးရကြီးပေါ့နော်တက်မတော်ကာကွယ်ဦးစီးချုပ်ဦးမင်းအောင်ဟိုင်ပေါ့အပါအဝင်ဒီပေါ့နော်အားလုံးပေါ့နော်ပြောချင်တာတယန်ဘက်ကိုလာတဲ့ဒီ UWSA ကားတွေနဲ့စစ်တီအမြောက်များလာတာဘာမှမဖြစ်ဘဲနဲ့ချောချောချူချူနဲ့လာလို့ရတယ်ချင်းစီမဖြစ်ဘဲနေမလားဘောကလာတဲ့စစ်အာ2000လေ2000လာနော်စစ်အာ2000လက်နဲ့ပြည်စုံလာတာနော်တမရစစ်ကြောင်းလေးသွားရင်သွားလို့မရအောင်အဲ့တော့ဟိုဒီချိန်မှာဗာလဲဆိုတော့ကိုတီးတင်ကြပြီလို့ပဲကျွန်တော်တို့ထင်တယ်နော်အဲဒီကြားထဲမှာကိုတီးမတီးသေးဘူးပြောချင်တာကအဲဒီဆုတ်ပြန်ဆုတ်သွားပြီပေါ့နော်ဟိုကဟိုဒီ UWS ကပြန်ဆုတ်သွားပြီပေါ့နော်ကဲပြန်ဆုတ်သွားပြီလေဟာပြန်ဆုတ်တာလည်းမသိဘူးမနေ့ကတည်းကမှာတော့ဟို last show ဘက်တော့ကြည်တက်သွားပြီလို့ကြားရပါတော့ဒီအခု MMD ရတော့ last show ကိုဖိပြီးတော့တိုက်နေတယ်သူတို့ရဲ့ယူရဲ့ချက်ကတော့ဒီ last show ကိုရဖို့ပဲအဲ့တော့ဒီနိုင်ငံရဲ့ခေါင်းဆောင်တွေစစ်ခေါင်းဆောင်တွေเนาะဟိုတာဝန်ရှိတဲ့စစ်တိုင်းမှုတွေစစ်ဗျူဟာမှုတွေမပြတ်သားဘူးဆိုလို့ရှိရင်เนาะဒုတိယလောက်ပိုင်းဖြစ်သွားမယ် last show ကเนาะအဲ့ဒါလေးကိုနည်းနည်းပြောချင်တယ်အဲ့တော့ကျွန်တော်နောက်တစ်ခုပြောချင်တာကအခု666တက်နေပတ်သက်ပြီးတော့မှပေါ့เนาะပြောချင်တာကချောချောတက်ဂျုံတက်ကြသွားတာလို့ပါလို့ကြမှာပေါ့ဘာလို့လဲလက်နဲ့အင်အားလူအင်အားအခဲရန်ပေါ့နော်ခဲရန်အင်အားလူအင်အားလူအင်အားပြီးလို့ရှိရင်ဟိုရိတ်ခါစားနေရိတ်ခါမလုံးမမလုံးတော့တာဒါတွေစစ်ပြစ်နေရဒါတွေပြည့်ရဗျာနော်အောက်ကနေပြီးတော့ဦးမေအောင်လည်းသွားပြစ်မပြောနဲ့အောက်ကလူတွေရပေါ့ဒါတွေကိုအမှန်တိုင်းပြင်ပြခဲ့ရလားဘာလို့ရန်သူအင်အားရန်သူအင်အားမရှိပါဘူးမရှိပါဘူးမရှိဘဲနဲ့အဲမျိုးတစ်မျိုးလုံးတက်သိမ်းမလားနောင်ချိုမျိုးတစ်မျိုးလုံးဟုတ်တယ်မရှိဘဲနဲ့မျိုးတွေတွေကိုတို့တက်သိမ်းမလားအခုရန်သူအင်အားမရှိဘဲနဲ့လာရှို့တက်သိမ်းမလားလို့ကျွန်တော်ပြောချင်တာနော်အဲ့တော့ခင်ဗျားတို့ဟိုဖွဲ့စည်းပုံရဒီဘာတွေမပြောနဲ့စစ်ဖြစ်နေတာနော်အဘီတရားလောက် RPG လောက်နေတယ်မပြီးဘူးဗျာတိလားကျွန်တော်ဒါတွေအများကြီးမပြောချင်ဘူးနော်ဒီလောက်ပြောရင်သဘောပေါက်လိုက်နော်
အဖွဲ့စည်းမှာတနက်လောက်ပြီးပြီးတော့မှជីရနှစ်ပေါက်လောက်ជីနှစ်ပေါက်ကជីနှစ်ပေါက်မှ60ပဲရှိရလိ60တကယ်ပြည့်နှစ်မိနစ်ပဲကြာတာလीဟုတ်တယ်မလားတိုင်းရင်းသားလက်နက်ကန်အဖွဲ့စည်းတောင်းကျန်းသူတွေဆိုတာဘယ်အဖွဲ့စည်းမှမယုံပါဘူးဗျအဲ့ဒီအဖွဲ့စည်းတွေအကုန်လုံးကကိုကျိုးကိုជីတာနော်အဲ့တော့နိုင်ငံတော်တိုင်းပြည်အုပ်ချုပ်မင်းလုံးမဲ့အာဏာပဲတိတ်တိတ်အာဏာပဲထိမ့်ထိမ့်ပြောချင်တာအမိတ်ပြတ်သားဖို့လို့ရတာစစ်တိုက်တာအမိတ်ပြတ်သားဖို့မလို့အဲကျင်းဝင်း60ထဲမှာရှိတဲ့ငါးချက်ကိုခင်ဗျပြန်ပြင်ပလိုက်တော့နော်အကုန်ပြတ်ပြတ်တော့လိမ့်နေအထက်ကလည်းမသိဘူးဒီလိုသတင်းတိတိကျကျရတော့လေပြောပြီးတော့လေဟိုလိုလိုဒီလိုလိုလီးလိုလိုမိုးလိုလိုကြီးများတာပေါ့နော်နောက်တော့အဲ့လိုနောက်ချန်မှာရှိနေတဲ့စစ်သားတွေကလည်းငါတို့မတိုက်ရရင်ပြီးတော့ဘာမှပြောတာအလေးနဲ့မထားဘူးကဲနော်ဒီတစ်ခါတော့ရည်တော်မရှိနိုင်ဘူးတော့ဟိုမှာအဘောက်ပဲဒီဖင်းနော်အခုပြည်သူတော်သိတယ်နော်ခင်ဗျားတို့အခုဒီ UWS လာလိုက်တာဘာစောက်တန်မှမကြောက်ဘူးတနေ့တစ်ချက်မှမဖောက်ဘူးနဲ့အာစစ်သားကြီးကြီးစံအပြည့်နဲ့ဟောကားကြီးလက်နက်အပြည့်နဲ့ခင်ဗျားလာသွားတာဘာမှမဖြစ်သွားဘူးနော်တပ်မတော်ကလည်းမနှောက်ရှက်ဘူးတပုံကလည်းမနှောက်ရှက်ဘူးဘာဒူးမှမနှောက်ရှက်ဘူးမြန်မာစစ်တပ်ကတော့မြန်မာတပ်မတော်ကတော့သွားကြည့် Federal ဆိုတဲ့မြန်မာတပ်မတော် Standard Army ဆိုတာသွားကြည့်လိုက်အားလုံးဝိုင်းပြီးတိုက်ခိုက်နေတာဒီချိန်မှာမှဟိုအမိတ်ကိုနိုင်ငံကိုဥဆောင်ပြီးတော့မှနော်နိုင်ငံဥဆောင်သူအောက်ကနေပြီးတော့မှနိုင်ငံတော်ဝန်ကြီးချုပ်နဲ့တက်မတော်ကာကွယ်ဦးစင်းလက်တွဲတဲ့လူတွေရဲ့ပြက်သားမှုမရှိရင်ဘာလုပ်မှာလဲခင်ဗျားတို့တော့အချို့အချို့တော့တက်မတော်တွေမှာရှိတဲ့စစ်ကောင်းဆောင်တွေပေါ့နော်လုံပိုင်ဝင်ရှိရဲ့လူတွေခင်ဗျားတို့ဒီလိုဟာကြရင်တော့မပြက်သားဘူးနော်မရင်ငယ်နေမယ်လက်ပြီးလက်ယူလုပ်မယ်တစိုးလက်ဆောင်ယူမယ်နော်မဟုတ်ကဟုတ်ကတွေလုပ်မယ်ဆိုရင်တော့ခင်ဗျားတို့ပြက်သားတယ်ကျွန်တော်စိတ်မဆိုးနဲ့နော်အခုခင်ဗျားတို့ဖြစ်နေတဲ့အနေထားကိုပဲကြည့်အမှန်တော့ကျွန်တော်တို့လာရှိုးဒီလိုရမကအရှိမောက်တိုင်းစစ်ထဏံကျုံမှာဒီလိုဖြစ်နေပြီနော်ခင်ဗျားတို့ပြက်ပြက်သားသားဒီရှမ်းမြောက်ကိုဘလို့လုံးမှာဘလို့စစ်အခုစစ်ထိုးတာလည်းမမြင်ဘူးဗျာကိုယ့်ဘက်ကတိုက်စစ်ဖွင့်တာလည်းမမြင်ဘူးဒီလာရှိုးလာတိုက်တယ်ဆိုလာရှိုးလာတိုက်တာလာရှိုးမှာပဲမြင်နေတယ်ရောဘာသဘောလဲဗျာအောက်ကဟိုစစ်တီစစ်သားတွေကဘာလို့လုံးလုံးအောင်မသိရောကျေးဇူးတော့မတည်ရလည်းမဟုတ်ဘူးเนาะအောက်မှာဘာမှရှိတော့တိုက်ဖို့ပြောမနေနဲ့ခံဖို့တော့တော်တော်မလွယ်တဲ့အခြေအနေဖြစ်နေတာเนาะသူ့ရဲ့သဘောတရားကိုသူတို့နားမလဲတော့ဘူးเนาะဒါနန်ပေါင်းတို့ပါလို့ဆိုတာဒါကျွန်တော်68ဒါထားပါနန်ပေါင်းဆိုရင်ကျွန်တော်တော်တော်လုံးကြားထားတာကျွန်တော်မပြောဝဲနေတဲ့အရာတွေအများကြီးရှိခဲ့တာเนาะအဲ့တော့စစ်ကိုစစ်နဲ့မတူအောင်လည်းမတိုက်ဘူးအောက်ကလည်းလိမ့်နေတော့ဦးမရောက်နိုင်ပြည်လည်းမရှိဘူးဦးမရောက်နိုင်ရတော့ခင်ဗျားတို့တရင်ကိုရင်ခင်ဗျားတို့ပြီးရင်တော့လေကြီးမိုးကြတယ်ဟောအုံးမင်းအွန်လိုင်းနဲ့နှစ်နာရီဆွေးနွေးပြီးပြီးလေရင်သုံးခွင့်ရှိရလို့ဘာလို့ညာလို့ဘာလို့လျှောက်ပြောနေဟမ်လေရင်သုံးခွင့်ရှိတယ်ပြောတာခင်ဗျားတို့အောက်မှာကျတော့ရဲဘော်ပါခင်ဗျာ66 drone တက်ကိုအင်အားအလုံးကြီးနဲ့ဝင်တိုက်တာကြီးနှစ်ပေါက်တော့ပဲရှိတာတယောက်မှာကြီးတန်း60လောက်ပဲရှိတယ်တကယ်ခန်းတကယ်စစ်မျက်နှာပြင်မှာခင်ဗျာရင်ဆိုင်ပြစ်နေတဲ့အချိန်မှာအဲ့2မိနစ်ပဲပြစ်လို့ရတယ်အတောင်တစ်ပေါက်မှာအတောင်30ပဲရှိတယ်တောင်ဟမ်အဲ့တော့ဒီခင်ဗျားတို့ဘာမှမတင်ပြဘူးပြီးအောင်ဦးမင်းအောင်လိုင်းမပြက်သားလို့ဘာလို့ညာလို့ဖြစ်တယ်အဲ့တော့ပြက်သားတဲ့ခေါင်းဆောင်ဦးမင်းအောင်လိုင်းလည်းပြက်သားဖို့လို့လဲစလာတဲ့ဟိုကနော်လာလာလာဘာလဲအနည်းဆုံးဘာလဲအင်အားနဲ့ဘာတွေမှမသိကြောနားမနေဘူးဗျနော်မပြောလည်းမပြောတတ်ဘူးအဲ့လိုမျိုးလေနော်ရန်သူကရန်သူပဲဗျအခုနောင်ချိုတီဘောကြောင်းမဲ့ဒီညဆိုရင်နောင်ချိုတီဘောကြောင်းမဲ့အထူးသတိချက်ကျွန်တော်မနေ့ကပြောလိုက်တယ်တန်ရန်နဲ့ကြောင်းမဲ့ကျွန်တော်ကိုတစ်တော့ကနေအဲ့အတန်ခံဖြောက်သွားတယ် community standard ဆိုပြီးပိတ်သွား YouTube မှာသွားကြည့်ကျွန်တော်ကြိုပြောတယ်နော်ကြောင်မင်းနဲ့တိုင်ရန်ဆိုခဏနေကြတော့အဲ့ဒီ one ဟို one တော့ဒီ UWS ကအဲရောက်ချလာတယ်ဗျာကားတွေနဲ့ကျွန်တော်ကတော့ဖြစ်တော့မယ်လို့ကျွန်တော်စိတ်ထဲမှာတွေးတာပေါ့နော်ဘာလဲစစ်တပ်ကိုကူတိုက်ရောဘာကူတိုက်ကြရလို့လဲတမရောကာကွယ်ဦးစီးချုပ်တို့နိုင်ငံကောင်းဆောင်တို့စောက်ရက်ရှိရင်ဒီလိုစကားတွေလာပြောတာဟောပါပြောလို့မရဘာနေပြည်တော်ကလူကြီးတွေညှိပြီးတော့အဝင်ခံနေတို့ဘာလို့ညာတို့ဗျာတိတယ်မလားအဲ့တော့ကျတော့ကျွန်တော်တို့ကပွင့်နေပြောကျွန်တော်မျက်နာတော်လေးရေခဲအုပ်ပြီးတော့ပြောရတာစိတ်ညစ်လို့ဘာမှမပြောဘူးပွင့်နေနေပြောနေပြောထိုင်အောင်တောက်နေတာဒီနေ့တနေ့ကိုမျက်နာတဲ့စိတ်ကိုညစ်တာတော်တော်ညစ်နေနော်အောက်ကစစ်တီတွေဥမာကြီးကာကြောကြီးဦးမင်းအောင်လိုက်အမမတိဘူးဆိုရင်ကျွန်တော်နေပြီးတော့ခေါ်ထားလိုက်ကျွန်တော်ရရှိတဲ့တရင်နေအမောင်းတောင်းချောက်ပို့ပေးမယ်ဟုတ်လားမဟုတ်ဘူးလားဆိုနော်အောင်မနဲ့နဲ့ပြက်ခင်းရင်ပြက်ကျွန်တော်တကလည်းပြောပြီးပြီကြီးတယ်မရှိတနက်ကဒုတ်ပဲလို့
ဘာလုပ်လို့ရမှာလို့ကြည်စံမရှိမှာတော့ဒီတနက်ကအပင်းကြပြီးမှပြန်တိုက်စောက်ချက်ဒီကိုအပေါ်ကလေရင်နေနေပြီကျွန်တော်ပြည်သူပတ်စံနေအကုန်ကတော့မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့တော်တော်များများပြည်သူလူထုကတက်မတော်ဘမှာ90ရာခိုင်နှုန်းရှိသွားပြီမြေကြံရပြီလို့ပြောပြီးသားတက်မတော်90ရာခိုင်နှုန်းနဲ့90ရာခိုင်နှုန်းကဆင်းတာဖြစ်ပါလိမ့်မယ်နော်လုံရမှာတက်မတော်ပဲတာဝန်ပဲနော်ဘာအနေဆုံးအင်အားတွေဘာအင်အားတွေညာအင်အားတွေမလို့တော့မရှက်ဘူးလားဗျာဒီလောက်ဒီမြန်မာပြည်တပြည်လုံးစစ်မျက်နှာပြန်ပွင့်သွားတာပွင့်ပြီးတော့ကိုစစ်တီတွေနော်စစ်တီစေရမဲမိသားစုလေးမှလည်းဒီလိုပဲအလားတမရတဲ့လူနဲ့ယောက်ျားနဲ့အဆက်အသွယ်များတော့လူနဲ့ဟိုကုန်းချမ်းတို့ဘာလို့ပဲမှဖြစ်သွားတဲ့ကိစ္စပေါ်ပြီနော်ပေါ်ပြီနော်အခုလာသာတဝက်ပဲရတဲ့လူတွေနဲ့အမျိုးဆုံးဗျာကြားနေရတဲ့အမျိုးဆုံးသတင်းကိုပြောပြတာနော်တပတ်ကဝန်တာဝန်တာသူတို့စောက်ကူမဆိုင်ဘူးဒီကောင်လေးစောက်ကူဆိုင်တာလည်းစောက်တောင်းမရှိဘူးကျွန်တော်တို့ကနော်အဲ့လိုဆိုတော့တက်မတော်အနေနဲ့တက်မတော်ကာကွယ်ဦးစီးချုပ်အနေနဲ့နိုင်ငံတော်ဝန်ကြီးချုပ်အနေနဲ့အခုလက်ရှိဖြစ်ပျက်နေတဲ့စစ်ပွဲတပွဲကိုစစ်ပရင်စစ်ဘလူးစစ်ကောင်းဆောင်အနေနဲ့ဘလူးများသုံးသက်ပြီးတော့မှဘလူးလုံနေရလဲကျွန်တော်တို့ပြည်သူလူထုအားလုံးကတောင်းတနေကြပြီဒီစစ်ပွဲတွေပြီးဖို့ဒီအကြမ်းဖက်လက်နက်ကင်တောင်းကျမ်းသူတပုံတွေချုပ်ငိမ့်ဖို့မရှိဘူးလားဗျာဟိုမှာ UWS ရလာသွားတာစစ်သားတွေလက်နက်တွေအပြည့်နဲ့ဟမ်တန်ရန်ဒီဘက်လာချိုးလို့ဟိုအနာတွေရောက်လာတာဘာမှတနက်ကြီးတစ်ချက်မှဖောက်စရာမလိုဘူးလားဟမ်တက်မတော်ကွာဝိုင်းပြီးလို့လာအဲ့ဒါကိုအခုချိန်ထိကောင်းနေဦးမှာလားလို့မေးချင်တာပါဗျာနော်ပြောစရာတွေအများကြီးပါရင်ထဲမှာပြောလို့မထွက်လို့ကဲနော်ဒါတော့စောဘုံရဲ့ဘီဒီယိုဖြစ်ပါမှာအမကျောင်းစိတ်ညစ်ပြီးရက်တော့ပြီးပြောနေတာပါเนาะအခြေအနေကတော်တော်ဆိုးနေပါတယ်เนาะအဲ့တော့ဒီတစ်ခါကတော့ရဲ့ဒီဇော်ဝင်းဒီလောက်ထိစိတ်ညစ်တာမမြင်ဘူးပေါ့เนาะဒီတစ်ခါတော့သူပြင်းလို့ပြင်းရမယ့်အခြေအနေမှာရှိနေပါတယ်เนาะအမတီရှာပြီးနားထောင်ကြည့်တဲ့ခါကျတော့ပေါ့เนาะသူပြောတဲ့စကားတွေအားလုံးကလေဖျဲသီးတရားရဲ့စကားတန်လို့ဖြစ်နေပေါ့เนาะကြည့်ရဒီတရားလည်းဖျဲသီးလို့ဖြစ်မှတင်เนาะသူဖျဲသီးပုံစံပဲသူပုံစံတော့ဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะကိုစီတင်ပြထားတဲ့တင်လေးတော့ကြည့်လောက်เนาะမြမပီကလူတွေစိတ်ညစ်နေကြလားဗီဒီယိုတပုတ်ဖွင့်ပြမယ်စိတ်တက်ရအောင်လို့เนาะစိတ်ခွန်ရအောင်เนาะစိတ်ညစ်တဲ့လူကြည့်တော့ပါရေတနာရှူနေပြီလုံထွေးပေါ်ဒီတို့ရဲ့တိုင်းမီအဖိုးတိုင်းကြီးအဖိုးတိုင်းကြီးအော်အော်မပါလေလို့ရေတနာရှူပြောစားလေကောင်းလားတချင်းလေးရရန်ကောင်းပါလေနော်တော်ကောင်းတယ်နော်အခုမှတချင်းလေးနဲ့အောက်ကကျွန်တော် performance နဲ့ live ွားတာဟုတ်တယ်မလားအဲ general should be တကယ်ပေါ်များတဲ့တရားစာတမျိုးစားမျိုးစားရခိုင်မှာမျိုးစားအပုံလိုက်နော်ကွာရှမ်းမှာမျိုးစာအပုံလိုက်ကချင်မှာမျိုးစာအပုံလိုက်ကရင်နီမှာမျိုးစာအပုံလိုက်မနေ့ကလည်းเนาะတနင်္လာနေ့တိုင်းမှာမျိုးစာအပုံလိုက်เนาะအပုံလိုက်အပုံလိုက်ရတနာရွှေပြီးအလွန်ကြွယ်ဝသည်ဆိုပြီးတော့မနေ့သိုးမြတ်သူသားလို့အုပ်စုတွေเนาะလုပ်နေကြတာအဲ့တော့သိုးမြတ်သူသားတို့အုပ်စုတွေအဲ့တချင်းကိုကြည့်နေတဲ့ဗီဒီယိုဖိုင်လေးထွက်လာတော့ကျွန်တော်ကြည့်တယ်လောကကြီးမှာဒီလောက်တော့အချက်တရားမဲ့တဲ့အောက်တန်းစားတွေညနေပြောင်းတိုက်တဲ့လူတွေရှိလာပဲတာเนาะအဲ့ဆိုမြတ်လူစားတို့အောက်စုဟာလေကျွန်တော်ကြည့်လိုက်ဒါတကယ်တိုင်းပြည်အတွက်ကျစ်တယ်မရှိတဲ့အောက်တန်းစားတွေเนาะအမှုပညာဖက်ခွက်စားဆိုတာဒီလိုဟာမျိုးမှအစ်စ်ကိုကိုကျိုးရဖို့အတွက်เนาะဘယ်နှစ်ကပြောသလိုတိုင်းပြည်မှာလှုပ်တဲ့လှုပ်ထိုက်တဲ့အရာမလှုပ်တဲ့မလှုပ်ထိုက်တဲ့အရာတော့မခွဲခြားပဲနဲ့ကိုကျိုးအတွက်ကြည့်မယ်ဆိုရင်ဘာပဲလှုပ်ကလှုပ်ကကုန်းလှုပ်တဲ့ဟာမျိုးတွေเนาะ88အာနာသိမ့်ပြီးပြည်သူကိုဂျင်းနေကြတာအမှုပညာရှင်တွေနော်ဖရင်နဲ့သားများဇက်ကားရိုက်ပြီးတော့မတိလို့ရှင်တိုင်းပြည်ကြီးကိုစစ်တပ်ကပဲကာကွယ်ကယ်တင်ခဲ့တယ်လို့ဟောတော့မှဟမ်အခုတခါ27အာဏာသိမ်းပြီလာမှာဒီလိုမျိုးဂျင်းထဲမှာအောက်တန်းစားကြီးတန်းစီနေတယ်ဟောတာရတနာရွှေပြီးအလွန်ကြွယ်ဝတယ်ဘယ်နေရာကြီးကြွယ်ဝလာတယ်စံကိုအနေစီကိုရေချိုးဆေးုံမီလို့စဘာတောင်လို့ပုံဆိုတဲ့အရင်ခေတ်ကနော်အတိတ်ကရွှေထီးစောင်းခဲ့တဲ့ဟာတွေအခုချိန်ကြီးရွတ်တော့
ဒါပေမဲ့နေတို့စောက်ပြီးစားတဲ့ထမင်းဟိုးတော့မင်းတို့ကိုနီကိုထန်နဲ့ကိုပညာနဲ့လှုပ်တဲ့လမ်းမေးကြီးဘာတစ်ခုမှမလှုပ်တတ်တော့ဘူးဟုတ်တယ် GDP ကဟိုအောက်ဆုံးစီးပြီးတော့ငွေကြေးကဒေါ်လာကိုဘယ်လောက်ပြွားပြီလဲဟမ်ဒေါ်လာ1500ပြင်တော့ထမင်းကမဲ့လို့អော်ခဲ့တဲ့ဟိုဟိုကြာတာပလေးတာတောက်ကြတာစနေဂျိုးကောင်းလားအေးအဲ့ကောင်တော့မတည်ဘူးနော်အခုချိန်ဒေါ်လာဈေးတွေဘယ်လောက်ဖြစ်ကုန်ပြီနော်အဲ့တော့ကျွန်တော်တို့တိုင်းပြည်ဟာဘယ်ရဆမားဆိုစစ်အာဏာရှင်တွေစအုပ်ချုပ်သေးကနော်ကြည့်ခင်းဆက်ဆက်ဂျင်းထဲခဲ့တာကိုယ့်ရဲ့အမှားကိုအမှားရဒါငါတို့မှားခဲ့လို့ဒါငါတို့ညံ့ခဲ့လို့ဒီဟာငါတို့အတုံးမချခဲ့လို့ငါတို့ဒီလိုဖြစ်ခဲ့တယ်လို့တင်ကြားရမယ်အစပညာရေးထဲမှာကိုကညီမတို့ဒီရွရွချွန်ချွန်တိုက်ခိုက်ပါတော့လဲအင်အားကြီးမမျှတဲ့ဖြင့်စောက်သုံးမကြလို့ရှုံးတာလေဟုတ်တယ်မလားဒီပညာမရှိလို့ရှုံးတာလေဘာလဲအဲ့ဒါကိုညီမတို့ဒီနီးပညာမရှိလို့ရှုံးနေခဲ့ရတယ်အခုမြန်မာတွေနီးပညာရှိအောင်ငါတို့ကြိုးစားမယ်ဆိုတဲ့တင်ငန်းစာမျိုးကိုမပေးပဲနဲ့ဟုတ်တယ်မလားအခုရန္တနာရွှေပြည်ချင်းတို့မျိုးနောက်ရှိသေးတယ်မြန်မာအားကစားကဘာကိုလွှမ်းရမီးတဲ့အမှန်တွေပြောတယ်နှုတ်ကဆရာကလွှမ်းလားမလွှမ်းလားမသိဘူးခါရချင်းသူညှက်ထုတ်ခိုင်းတယ်ဘလို့တော့အားကစားမြန်မာကိုလွှမ်းမယ်ဆိုင်းအောင်လာကြည့်ပါဆိုင်းကြောင်းသားတွေဘောလုံးကွင်းထဲမှာဘလုံးပုံစံကမ်းနေတယ်နော်ခုနှစ်နှစ်ရှစ်နှစ်အရွယ်အစဘောလုံးကိုဘလုံးပုံစံခောက်တက်စွဲတက်နေတယ်အဲ့တော့သူများနိုင်ငံတွေမှာကအဲ့ဒီစောင်ဖုတ်တွေထက်ကိုလက်တွေ့ကြကြလှုပ်တာမြန်မာပြည်မှာကအဲ့ဒီစောင်ဖုတ်တွေစကလုံးလာတယ်ဟုတ်တယ်ဒီကစားစာတင်เจ้าကကျူရှင်တင်တဲ့ဆရာကြီးပဲကျူရှင်မတင်သမင်းကောဟုတ်တယ်ဟုတ်လားဟိုယောဒာကျိုးစားအေအော်ဒီရတဲ့နော်ကျောင်းကြီးတို့တက်ပြီးခိုးလိုက်တာဟိုမှာတိုင်းပြည်လုံးကုန်တယ်ဟုတ်တယ်မလားအဲ့တော့တော်ရည်ရတာကောစောင်ဖုတ်ပြည်နေတဲ့နိုင်ငံဖြစ်နေတယ်ငါပြောမယ်ဆိုစောင်ဖုတ်တွေအများကြီးနော်ငါမတင်ငါစခန်းမကျတယ်တက်လုံးကျုတ်ထွက်ပြေးသွားတယ်ဟုတ်တယ်မလားတက်လုံးကျုတ်မျိုးသုံးသွားတယ်အမှန်တယ်နော်စောင်ဖုတ်တွေတအားမရေးကြပါနဲ့နော်အဲ့တော့ဒါကဘုရင်ကပြောသလိုဒီတိုင်းပြည်မှာဟိုကျွန်တော်တို့အခုပြောချင်တဲ့အသေးပဲကတော့ကျွန်တော်တို့တွေအလုံးနဲ့တက်တည်ကြရမယ်နော်ဟိုဘက်ရက်ွက်ကမြောက်မြန်မာတွေကတော့အားလုံးထိတဲ့အတိုင်းနော်အဲ့ဒီမြောက်မြန်မာမှာဘောမနေကြတဲ့ဒီစိုးမြတ်ဒူဇာလိုဟာမျိုးနော်ဒိန်းအောင်တို့ကောင်မျိုးဒလိုဟာမျိုးတွေကတော့သူတို့တွေဘလို့ပုံစံခံယူထားလဲတော့မတည်ဘူးပေါ့ဘာဖြစ်လို့လဲသူတို့စိတ်ထဲမှာသူတို့ရဲ့စစ်တပ်ကနိုင်မယ်လို့ခံယူထားလို့ရှိရင်တော့ဆက်လုပ်ပေါ့နော်အကယ်၍ဒေါ်လာရေးပြီးွားရင်တော့ဒီတိုင်းနေချက်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ခံထားတဲ့ဒူပီကခံထားတာလေဟုတ်တယ်မလားဒေါ်လာရေးပြီးတယ်ဗျာဥပမာပွဲတစ်ခုလုပ်တယ်ဆိုမြတ်ဒူဇာမျိုးဒီမင်းအောင်လိုက်ပေါ့အပြည့်ဝမခဲ့တဲ့ဒိန်းအောင်လိုမျိုးနော်ဘောမှပြီးတော့ပြည်သူကိုခွေးပွားဝါထားတဲ့ကောင်တွေအနုပညာတဲ့ပေါ့အနုပညာရှင်တို့မခေါ်ထိုက်ဘူးဒီကောင်ဒီအောက်တန်းသားနေအနုပညာတဲ့ပဲဟောအနုပညာကိုအသေးလိုခေါ်ရောင်းတာအဲ့တော့အဲ့ဒီအနုပညာနဲ့ပတ်သက်လာမှဆိုဘာပဲရရရသူတို့အကုန်လုပ်တယ်ဟုတ်တယ်မလားအဲ့ဒါအနုပညာတဲ့အနုပညာရှင်ဆိုတာကအဲ့လိုမလုပ်ဘူးအနုပညာပေါ်မှာတစ္ဆာရှိတယ်နော်အဲ့တော့မြန်မာပြည်မှာအဲ့လိုအနုပညာတဲ့အောက်တန်းသားတွေများတယ်ငွေကြေးရဖို့ခွင့်ရေးရဖို့အတွက်ဆိုအဲ့ဒီအနုပညာကိုခုတုံးလုပ်တယ်အဲ့တော့အနုပညာကိုခုတုံးလုပ်ခဲ့ပြီးတော့အခုချိန်မှာပြည်သူကိုဒီလိုမတရားပြုတ်ကျနေတဲ့မင်းအောင်နိုင်တို့ကောင်မျိုးနဲ့ပေါင်းခဲ့တဲ့ကောင်တွေကိုနောက်တစ်ချိန်တော်လှန်ရင်နိုင်ခဲ့တော့ရင်ပွဲတစ်ခုလုပ်မယ်အဲ့ဒီလူတွေကိုပွဲထုတ်လာကြည့်ကြံတဲ့လူတွေငြိမ်ခံနေမှာလားဆိုတာမယုံရင်စောက်ကြည့်လိုက်ကျွန်တော်အဖို့တွေမပြောဘူးဘာဖြစ်လို့လဲရင်ပတ်နဲ့ခံထားရတာဘဝနဲ့ခံထားရတာနော်အဲ့ဒီလူတွေကအဲ့ဒီအချိန်ရင်ပွဲထုတ်လိုက်ရင်ထပ်မတောင်းကျရင်ကြိုက်တယ်လို့ပြောအဲ့တော့မင်းတို့တွေမင်းတို့စစ်တပ်နိုင်မယ်လို့တန်ထိတ်ချန်ချထားရင်တော့ကြိုက်သလိုဆက်လုပ်ပါဒါပေမဲ့ကို့အဘတွေကိုကိုယုံလားမယုံလားစောက်ကြည့်ပါမယုံဘူးဆိုလို့ရှိရင်တော့တီတူမျက်နှာကိုကြည့်ပါအချိန်မီပါသေးတယ်နော်ဒါတကယ်ပြောတာယန္တနာရွှေပြည်ဆိုပြီးတော့နော်အလွန်ကျွယ်ဝမနေနဲ့ကြည့်လားညိုးတုံးလို့ကုံတော့မယ်ဟိုမှာအဲ့တော့ကျွန်တော်တို့အခုဒီဗီဒီယိုဖိုင်လေးမှာကျွန်တော်အဓိကပြောချင်ရတာကျွန်တော်ဆရာလောက်တာလည်းမဟုတ်ဘူးဘာဖြစ်လို့လဲမြင်လာတာဟုတ်တယ်ပြောရင်းနဲ့စကားဆက်သွားတော့ဒါကြောင့်မလို့ကျွန်တော်တို့အွန်လိုင်းပဲအချမ်းမှာဆိုတော့ညီကိုမောင်နှမတွေအနေနဲ့ကျွန်တော်တို့တွေတက်ထောင်လို့မရသေးပါဘူးကျွန်တော်တို့အများကြီးကြိုးစားအောင်ဘာကြောင့်လဲစီးလုံးညီညွတ်မှုအများကြီးလိုနေတယ်ကျွန်တော်တို့စီးလုံးညီညွတ်မှုကိုမတည်ဆောက်နိုင်တဲ့၍ကျွန်တော်တို့နိုင်ငံဘယ်တော့မှဒီမိုစီလမ်းကြောင်းပေါ်ကိုရောက်မှာမဟုတ်ဘူးမင်းအောင်လိုင်းမကလို့ဇော်မဲလုံးမကလို့အဲ့ဒီစစ်ကောင်းဆောင်တွေတအုပ်လုံးမျိုးကန်သွားလဲကျွန်တော်တို့နိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်မှာမဟုတ်ဘူးเนาะဒီဗီဒီယိုဖိုင်လေးကဒါကျွန်တော်ဟိုဒီဟာတချင်းလေးကိုတွေ့ရင်းနဲ့ကျွန်တော်ဂျုံလို့ပြောပြတာဒါကြောင့်မလို့ကျွန်တော်တို့တွေသူတို့ပဲအချမ်းတော့ဒါကြည့်ကျွန်တော်တို့ဟိုတန်ဝေကယူစရာပေါ့ပညာယူစရာပေါ့ဟုတ်တယ်မလားဒ
ီဟာတွေဒီလိုဖြစ်နေလို့ဒီလိုဟာတွေအဲ့တော့သူတို့ဖြစ်သလိုကိုယ်တွေမဖြစ်ဖို့လိုတယ်ကျွန်တော်တို့တွေစည်းလုံးကြမယ်ညှို့ညွတ်ကြမယ်ကျွန်တော်တို့တွားကျင်တဲ့ပန်းတိုင်းရောက်အောင်တွားကြမယ်ကျွန်တော်တို့မရောက်အောင်မတွားလို့မရဘူးရောက်အောင်မတွားရင်ကျွန်တော်တို့တွေပုံကျွန်တော်တို့တားတွေနီးတွေမြစ်တွေအထိမျိုးတုံးကုန်မှာဘဝပြက်ကုန်မှာအခုတော့ကြည့်လုပ်ငန်းရှင်တွေမျိုးစုံဖိနှိပ်တတိုင်းမျိုးလုံချင်တာလုပ်နေတာအဲ့တော့မပူမာနဲ့ကြာတော့မကြာတော့ပါဘူးမန္တလေးစီအခုဆိုပြိုကျလာပြီရှမ်းပြည်မှာတိမ့်တာကုန်းနေပြီကရင်မှာရခိုင်မှာတိမ့်တာကုန်းနေပြီတောင်ပိုင်းမှာလည်းစော်နေပြီအဲ့တော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့အပြောင်းလဲတစ်ခုကိုဂျိန်းတွေရောက်ပါလိမ့်မယ်ဟုတ်တယ်ကျွန်တော်တို့လုံနိုင်တဲ့နေရာကဝိုင်းစူးစမ်းပေးကြပါလို့အားလုံးတိုက်တွန်းပါတယ်โอเคถ้าเราคุซีเอวิดีโอဖြစ်ပါเนาะโอเคကျွန်တော်အခု disappear ခဲ့တော့ဇဘိုင်းနဲ့ကုซีเอวิดีโอဖြစ်ပါเนาะအဲ့တော့အားလုံးမြင်တဲ့အတိုင်းပဲဇဘိုင်းကတော့တခါမှမမြင်ဘူးဒီလောက်စိတ်ရကြပါเนาะသူအရေးတွေပိုင်းတောက်ပြီးတော့ပြောနေတာပါเนาะအဲ့ဒီတော့ဒီ water မှာတော့ဒီရောက်လာတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုသတင်းတွေရှိလဲဆိုတာကို update သတင်းတွေတည်ရင်လည်းကျွန်တော်ဆက်ပြီးတော့ဗီဒီယိုလုပ်ပေးပါမယ်เนาะဘာဖြစ်ပြီးတော့ဒီနေ့မှာတော့ဗီဒီယိုဒီနည်းနည်းများမှာဖြစ်ပါเนาะအဲ့တော့ကျွန်တော်တင်ဆက်တာဗီဒီယိုငါးဘုတ်၆ဘုတ်ဖြစ်သွားတယ်ဆိုရင်လည်းတိခိုင်ပြီးတော့ကြည့်ပေးကြပါလို့ပြောရင်းနဲ့ဗီဒီယိုဒီလောက်ပါမယ်เนาะအစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ